အလုံးပဲမင်္ဂလာပါ Helix Saro ရေပြန်နေကြပြန်ပြီเนาะဒီနေ့တော့ကျွန်တော်က Helix International School ကိုအွန်လိုင်းကနေတက်နေတဲ့ကျောင်းသားတွေအတွက် On Campus ကျောင်းကိုမြင်ပူးအောင်လို့တရားလေးလိုက်ပြပေးမှာဖြစ်ပါတယ်အခုပဲကျောင်းကိုတွေ့ရလိုက်ကြရအောင်ကျောင်းရဲ့တည်နေရာကတော့အမှတ်301ခြေကုံဖျားလန်းတကုံမြို့နယ်ရန်ကုန်မြို့မှာပဲဖြစ်ပါတယ်ခြေကုံဖျားလန်းတောင်ပိုင်းမြို့ကနေဆင်းလာမယ်ဆိုရင် Helix ဆိုတဲ့စိုက်မှုကြီးနဲ့ကျောင်းဆောက်အုံကိုခိုင်ခိုင်ညံ့ညံ့ကြီးတွေ့ကြရမှာဖြစ်ပါတယ်ကျောင်းဝင်ဝင်ချင်းကိုဗစ်ရောဂါကောက်ွယ်ဖို့အတွက်လက်ဆေးရပါတယ်။ပြီးရတော့အဖျားတိုင်းတာခံရမှာပါ။ဒါကတော့ reception area ဖြစ်ပါတယ်။ကျောင်းလာစုံစမ်းတဲ့သူတွေကိုကြိုဆိုအခမ်းချင်းပြပေးနေနေရပေါ့။ဒါကတော့ online on campus ဝန်ထမ်းတွေဖြစ်ပါတယ်။တကယ်ချင်းတော့ဇုံကနေစတင်တဲ့အခါအတန်းတစ်ခေါက်တာကျောင်းတော့ကြရဲ့ဖုန်းဆက်ပေးတာတွေလုပ်တာဒီဝန်ထမ်းတွေပေါ့။ကျောင်းစတင်ခန်းတွေကို Oxford Cambridge ရေးစသဖြင့်ကမ္ဘာထိပ်တန်းတက္ကသိုလ်ကြီးရဲ့နာမည်တွေကိုပေးထားပေးပါတယ်။ကျောင်းရဲ့အခန်းတိုင်းမှာလည်း blue light တွေတက်ထားပါတယ်။ဟုတ်ပြီဒါဆိုရင်အပေါ်တက်ကိုတက်ကြည့်ကြရအောင်ဗျာ။ Let's go ။ဒီနေရာကတော့ကလေးရဲ့အကြိုက်ဆုံးနေရာပေါ့။ဒီနေရာမှာထမင်းစားကြတယ်၊စားဥတွေဖတ်ကြတယ်၊ဆွေးနွေးကြတယ်၊ဒါတွေလုပ်ကြပါတယ်။ဒါတော့ Daniel Ron ထမင်းစားကန်ဖြစ်ပါတယ်။ Daniel Ron နဲ့မှာဆိုရင် Nescafe နဲ့ snack တွေကိုလည်းချထားပေးပါတယ်။ကျောင်းသားတွေဆိုရင်ပြောကြတာ coffee ချန်ရောက်နေသလိုမျိုးပဲတဲ့။အခုစာသင်ခန်းတွေကိုဝင်ကြည့်ကြရအောင်။ဒါကတော့ ICT room ပါ။ကျောင်းသားရဲ့လှုပ်ရှားမှုလေးတွေကိုလည်းတစ်ချက်လောက်ရှင်းသားပါအောင်ဗျ။ဒါကဒီဘက်ပြန်ပွဲလုပ်နေကြတဲ့မြင်ပင်ဖြစ်ပါတယ်ဒီပွဲပွဲတွေတန်းစင်းပွဲတွေမှာဒီလိုမျိုးလဲဂီတာနဲ့တချင်းတွေပြပြပွားပွားတီးဆိုကြသေးရေနော် Lower Secondary Dan ကလေးတွေရဲ့ project လေးတွေလည်းအားပေးကြပါဦးဒါကတော့ online အနေနဲ့တက်ရောက်နေတဲ့နေရာကျောင်းသားတွေကိုကျောင်း on campus မှာခေါ်ပြီးတော့လက်တွေ့ practical လုပ်ကြတဲ့မြင်ကွင်းတွေဖြစ်ပါတယ်ဒီလိုမျိုးအရာရာလွတ်လည်သေးမရှိတဲ့ Helix ကျောင်းနဲ့အတူတငယ်ချင်းတို့ရဲ့ပညာရေးကိုရှေ့ဆက်မယ်ဆိုရင်ဖြင့် Helix တို့အတွက်ကတော့ဘာမှပူလျာမလိုတော့ဘူးနော်အကမစမဆိုရင်ဆရာဆရာမရဲ့ neutral cue site ပေးမှုတွေလည်းရှိတာကြောင့်စာကိုပို့ပြီးတော့ဖိဖိစီစီတင်နိုင်ပါပါအခုပဲ on campus ကိုလမ်းလာခဲ့တော့เนาะ